Myanmar TV channel တ िश အပိနဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျွန်တော်အခုရောက်နေတဲ့နေရာကတော့ Myanmar Plaza Promotion Area မှာကျင်းပပြုလုပ်နေတဲ့ MG မြန်မာကနေ New Year Promotion အနေနဲ့ MG မြန်မာ Road Show ကိုကျင်းပပြုလုပ်နေရပဲဖြစ်ပါတယ်ဒီပွဲလေးရဆိုလို့ရှင်တော့ဇန်နဝါရီလ15ရက်နေ့ကနေ18ရက်နေ့အထိ3ရက်တိုင်ကျင်းပမယ်လို့လည်းသိရပါတယ်ကားစစ်သူပရိသတ်တွေအနေနဲ့လာရောက်အောက်ပေးဖို့ဒီနေ့ကနေပြီးတော့မှအားလုံးကိုဖိတ်ခေါ်လိုက်ပါတယ်ရှင်MG ပေါ့နော်သူက Morris Garages ပေါ့သူက1924ခုနှစ်တည်းကဒီအင်္ဂလန်နိုင်ငံကနေပြီးစပြီးထုတ်လုပ်တာပေါ့နော်ဟိုတက်တန်းအရဆိုရင်တော့ကျွန်တော်ဒီ68နှစ်ကြီးရောရှိပါပြီဟုတ်ကဲ့အခုတော့ဒီမြန်မာနိုင်ငံကိုကျွန်တော်တို့ယူဆောင်လာပါတယ်ဟုတ်ကဲ့အဓိကပေါ့ကျွန်တော်တို့ကဒီ sport type ပေါ့နော် sport type ဆန်နဲ့လူငယ်ဆန်နဲ့ပြီးတော့ကားရဲ့ performance ကလည်းဟိုတော်တော်လေးကိုအားရစရာကောင်းတဲ့အချက်တွေကဒီ MG ကိုပေါ့နော်လူကြိုက်များစေရဲ့အချက်တခုလည်းဖြစ်စေရပေါ့နော်ပြီးနောက်တစ်ခုကသူ့ရဲ့ဒီဖွဲ့စည်းတည်ဆောက်ပုံပေါ့နော်ဒီခန္ဓာကိုယ် structure တွေကလည်းတော်တော်တောင့်တင်းခိုင်မာမှုတွေမှာလည်းရှိရဲပြီးနိုင်ငံတကာမှာလည်းကျွန်တော် safety rating တွေလည်းအများကြီးရထားတဲ့ကားထူးဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီလူပညာရှင်တွေကလည်းဟိုပိုပြီးစိတ်ဝင်စားမှုပိုမြင့်တက်စေရဲ့အချက်လေးဖြစ်ပါတယ်ဟုတ်ကျွန်တော်ရင်းဆုံးကားစိမ်းလုံးနဲ့ရင်စားရှင်းပြမှာပေါ့နော်ကျွန်တော် MG Sales ကိုကျွန်တော်တို့တရားဝင်စိမ်းလုံးက315သိန်းသတ်မှတ်ထားတယ်ဒါပေမဲ့ဒီ promotion ပွဲမှာဝယ်ယူမယ်ဆိုရင်တော့ကျွန်တော် cashback 10 သိန်းအပြင်ပြီးတော့ customer တွေအနေနဲ့ဝင်ခွန်စောင့်ကြရမလို့ပေါ့နော်ဝင်ခွန် 6% ကို free ပြီးတော့ကျွန်တော်တို့ဒီ MAD detailing ပေါ့နော်ဒီကားတစ်စီးလုံး detailing package ကိုလည်း free ပေးထားတယ်ပြီးတော့ဒီကားတစ်စီးလုံးရဲ့ဒီ man ပေါ့နော် 3M နဲ့ကျွန်တော် 3M sticker ကိုလည်းအကုန်လုံး free လုပ်ပေးထားပါတယ်ဟုတ်ကဲ့အဲ့ဒီ promotion ဟို HS ကျတော့ကျွန်တော်602သိန်းပေါ့602သိန်းကိုဒီပွဲမှာအထူးအနေနဲ့ cashback ကိုကျွန်တော်18သိန်းပေးထားတယ်ပြီးတော့ခုနလိုမျိုးပဲကျွန်တော်တို့ဝင်ကိုဆောင်ကြမလို့ပြီးတော့ MAD detailing package ပါမယ်ပြီးတော့ 3M sticker လည်းကားတစ်စီးလုံးကျွန်တော်တို့ဒီဘက်ကနေကတ်ပေးပါတယ် RS5 ကျတော့သူကတရားဝင်စိမ်းနှုန်းကကျွန်တော်380တတ်မှတ်ထားပါတယ်ဒါပေမဲ့ဒီပွဲမှာကျတော့တကယ်အထူး special ပေါ့နော် cashback လည်းအများဆုံးဖြစ်တဲ့330ပေးထားပါတယ်ပြီးတော့တခြား promotion ကတော့ဒီ share လိုမျိုးပဲဒီကျွန်တော်ဝင်ကိုဆောင်ကြမလို့ MAD detailing package ပါမယ်ပြီးတော့ကျွန်တော် 3M sticker ကတ်ပေးထားပါမယ် band နဲ့လည်းကျွန်တော်တို့အဓိက UAV ပေါ့နော် UAV band နဲ့လည်းရတယ် MAB band နဲ့လည်းချိတ်ဆက်ပြီးဝယ်ယူလို့ရတယ်ပြီးတော့ AR band CB band ပေါ့နော်ဒီ band လေးနဲ့ချိတ်ဆက်ပြီးဝယ်လို့ရပါတယ်ပြီးတော့ဒီပွဲမှာအထူး special အနေနဲ့ကျတော့ UAB band နဲ့ပေါ့နော်သူက 10% down payment ကနေစပြီးတော့ကျွန်တော်ဒီ9နှစ်အထိအရေးကြဝယ်ယူနိုင်တဲ့အခွင့်အရေးလည်းရရှိမှာဖြစ်ပါတယ်ငါတစ်ချိန်ညရင်တော့ကားရောင်းပြသွားရင်ဒီကား brand new လေးကိုငါစီးကျင်တယ်ပေါ့နော်အဲ့တော့ဒီသူတို့ promotion ချတဲ့အချိန်လေအမကလည်းကားရောင်းထားတဲ့အချိန်ရယ်ဆိုတော့အမတို့ကအဆင်ပြေတယ်ပေါ့အဆင်ပြေတော့အားကြောင့်အမကဲဒီနေ့တော့ဒီမှာလုပ်မယ်ပေါ့နော်ပွဲလေးကျင်းပမယ်ကြားတယ်ယောက်ျားရဲ့ငါတို့တွက်ကြည့်ရအောင်ဆိုရင်အမတို့ထွက်လာအဓိကကတော့လေဒါဘာလို့ဆွဲသွားလဲဆိုတော့အမကကားမျိုးစားရတော့အမအကုန်သိတယ်ဒါပေမဲ့အဲ့မှာ like ကြည့်ရပေါ့နော် brand new ဆိုတော့အမ like ကြည့်တဲ့အချိန်မှာဒီ MG ရဲ့ကားလေးတွေကဟိုတနည်းအားဖြင့်ပြောမယ်လှတယ်သူ့ရဲ့ရုပ်ထွက်လေးတွေပေါ့နော်ရုပ်ထွက်လေးအရန်လှတယ်သူ့ရဲ့ဖွဲ့စည်းပုံလေးတွေလည်းကောင်းတယ်ပေးရတဲ့ဈေးလေးတွေနဲ့လည်းတန်တယ်ပြီးအထဲမှာသူ့ရဲ့ facility တွေကမစိုးပြောရမယ်ညီမလေးရဲ့အခုဆိုရင်ထဲကထိုင်ကုန်ဆိုရင်2တုံးအဲ့လိုမျိုးလေးပေါ့ black လေးတွေပေါ့သူ့အယောင်လေးတွေနဲ့သူ့အနေနဲ့သူကအဆင်ပြေတယ်အဲ့ဒါအမကလည်းယောက်ျားရဲ့ဒီဟာလေးဆိုအဆင်ပြေမယ်ပေါ့ဆိုပြီးတော့အမလည်းရွေးချယ်လိုက်တာအမတို့ကကြတော့ ZS ပေါ့နော် ZS မှာအမက black ပေါ့ black ပေါ့နော်အမကအမဲလေးရှင်းပြောတော့ main ကလေးတွေကအနီကြိုက်တယ်မစားတော့မျိုးသားလည်းမောင်းတယ်မလည်းမောင်းအောင်မှာဆိုတော့မသူ့အတွက်လည်းထည့်စင်းစားတော့အမ black ကိုရွေးချယ်လိုက်တယ်နော်အခုပရိသတ်တွေမြင်တွေ့ခဲ့ရတာတော့ MG မြန်မာရဲ့ကားအမျိုးအစားတွေကိုစီစဉ်လင်းလင်းမြင်တွေ့ခဲ့ရပဲဖြစ်ပါတယ်။ပရိသတ်တွေအနေနဲ့စိတ်ဝင်စားတယ်ဆိုလို့ရှိရင်တော့လူကရန်လာရောက်ပြီးတော့မှဒီ Myanmar Plaza Promotion Area မှာ15ရက်နေ့ကနေ18ရက်နေ့အထိလာရောက်ပြီးတော့မှစုံစမ်းနိုင်ပါတယ်။ကားစစ်သူပရိသတ်တွေအနေနဲ့လုံးဝလက်မလွတ်တဲ့အခွင့်အရေးတစ်ခုလည်းဖြစ်ပါတယ်။တ िश အားပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်ရှင်။